ဒီနေ့ရသည်ဦးကတော့မိုးလေးတိတ်ပြီးတော့နေလေးနည်းနည်းတာအတွက်ကျွန်တော်တို့ဒီ light ကလေးကိုတစ်ချက်လှက်ပေးလိုက်တာပေါ့နော်ဘယ်လိုပြောမလဲဆိုတော့ကျွန်တော်ဒီအတွင်းလေးနဲ့အပြင်လေးနဲ့ကိုလှည့်ပေးလိုက်တာပေါ့အဲ့လိုမျိုးမလှက်ပေးလို့ရှိရင်ကျွန်တော်ဒီအတွင်းထဲမှာဒီအနံ့အသက်တွေနဲ့လုံးပြီးတော့ကြက်တွေကဟိုအချွဲတွေပါဖြစ်တာပေါ့အဲ့ဒါကြောင့်မို့ကျွန်တော်တို့ကဒီလိုနေတာတဲ့နေ့ဆိုရင်ဒီ light ကဘေးတစ်ချမ်းလှက်ပေးလိုက်တာပေါ့နော်ကျွန်တော်ဆိုရင်တော့လေလှည့်လိုက်တဲ့သဘောပေါ့အပြင်ကလေအထဲကိုပေးဝင်ပြီးတော့အထဲကလေကအပြင်ကိုပေးထွက်လိုက်တဲ့သဘောပေါ့ဒါဒီနေ့ကတော့ရာသီဥတုကနည်းနည်းနေတာဆိုတော့ကျွန်တော်ချက်ချီကျုံးရင်းနဲ့လိုက်ကလေးကိုတစ်ချမ်းလှန်ထားပြလိုက်တဲ့အနေထားလေးပေါ့ဒီလိုက်ကတော့ကျွန်တော်ဒီအမြဲတမ်းအလုံးပိတ်ထားစရာမလိုဘူးပေါ့နော်တစ်ချက်လှက်ပေးလိုက်ရတာပေါ့ဒါမှပဲလေကောင်းလေတန့်လေသူတို့ရှူသွားမှာပေါ့ပြီးကြရင်ရောဒီချက်ချီကတော့ဒီမိုးရသည်ကြတော့အခင်းကဆွတ်တဲ့ခါကျတော့ကျွန်တော်ကတရက်ကိုတစ်ခါကျုံးပေးရတာပေါ့ဆိုတဲ့ခါကျရင်တို့ကနေလို့ထိုင်လို့အဆင်မပြေဘူးပေါ့နော်ချက်ချီတွေနဲ့အနံ့နေနဲ့လုံးပြီးတော့ဆိုရင်ဒါကြောင့်မို့ကျွန်တော်တနေ့တစ်ခါကျုံးပေးလိုက်တော့တန့်ရှင်သွားတယ်လေလေးကလည်းတစ်ချက်လှမ်းပေးလိုက်တဲ့ခါကျတော့လေကောင်းလေတန့်လေလည်းတို့ရသွားတော့ပေါ့နော်ဒီလိုဆိုရင်တော့အဆင်ပြေသွားတော့ပေါ့